Lujimeno Menglava, Dignity of Tinja B Magara, USB ne, window tin nibe pibare, USB go, bootable below yamle, being window lutea mesura which no pure pibame. Hello, happy Java, channel go let's skylo piba. Dignity channel Tinja B Magara, USB drive ne, window below tia mesura go Tinja B Maba. In Zona channel, computer line takatling, the era mule go twin system hang chitaro. Tamio era de Guchinoro, Jompu bare. The era mu for we so in Sonoro, window bare. A window team for a Twechinaruma, DVD, Tomoho, USB drive, Shipolo abare, USB go, bootable drive local abare, a bootable drive local at Twechinoro, Iboma, window button argo 20 being Emma, CDM go yaitaba. Being intra go neighbor. Now the nigara command pro Tago open low light ane Tamio Lama Pibade Tamalokin USB go da computer to maho laptop ma shaitaba being dima this part go yebi enter neighbor. Nay light ane chotu povade yes go neighbor being Tiniama list this so we yeba being inter cover. Internet lighter ne Sonado computer machine hard disk do pola bade hard disk do ye cycle minia bade Sonado computer ma hard disk to kube shinda Sonado hard disk ka wamba in USB telaye disk tube shetaba Timateja seba the USB disk size below less soda go jiba this one disk two this man la Upama chanoya USB က 15GB ဆိုတော့ကျွန်တော်စာ disk 2ဖြစ်ပါတယ်ကျွန်တော် disk 2ကိုရေးမှာပါဒီအောက်မှာ select disk 2ဆိုပြီးမှရေးပြီး enter နှိပ်ပါ disk 2 is now the selected disk ဆိုပြီးလာပါပြီဒါကိုကျွန်တော်တို့ format လုပ်မယ်ဆိုတော့ဒီမှာ clean ရေးပြီး enter နှိပ်ပါ success in cleaning the disk ကျွန်တော်တို့USB က format ဖြစ်သွားပါပြီပြီးရင် partition လုပ်ဖို့လိုသေးပါတယ်ဒီမှာ create partition primary ဆိုပြီးရေးပါတတိထားပါစာလုံးပေါင်းမှအောင်ရေးပါပြီးရင် enter နှိပ်ပါ enter နှိပ်လိုက်တာနဲ့မြင်တွေ့ရမှာပါ success in creating the specified partition ဆိုပြီးလာပါပြီပြီးရင် select partition 1ကိုရေးပါပြီးရင် enter နှိပ်ပါ Internet light and partition 1 is now the selected partition go to me yabade. Being dago active yebi indago neighbor. Being USB format and TFS go pyongyama pibare. Dima yamaga format FS dash FTFS quick so we yiba be enter khauba auma 0% complete so we မြင်တွေ့ရပါတယ်ခဏစောက်ပါ 100% complete ဖြစ်တာနဲ့ this part successfully formatted the volume ဒါဆိုရင်ဒါတွေအားလုံးကိုပိတ်လိုက်ပါပြီးရင်ကျွန်တော်တို့မှာရှိတဲ့ Windows setup file folder ကိုမထည့်ပါနဲ့အတွင်းရ data တွေကို copy လုပ်ပြီးထည့်လိုက်ပါပြီးရင် USB ကိုထုတ်ပါဖွင့်ထားတဲ့ file တွေအားလုံးကိုပိတ်ပါ
ပြီးရင် USB ပြန်ချိတ်ပါဒီမှာဒီပုံစံနဲ့မြင်တွေ့ရပါတယ် computer window ပုံစံနဲ့ကျွန်တော်တို့ USB က boot system drive ဖြစ်သွားပါပြီပြောင်းသွားပါပြီဒါဆိုရင်ကျွန်တော်တို့ window တင်လို့ရပါပြီဒီ window တင်ဖို့အတွက်ကျွန်တော်တို့ computer ကို restart တစ်ချက်လုပ်လိုက်မယ် USB ကိုတော့ computer မှာချိတ်ထားပါပြီးရင် computer ကို restart လုပ်လိုက်တာနဲ့ boot system drive ကိုသွားပြောင်းရမှာဖြစ်ပါတယ်ဒီပုံစံမြင်တွေ့ရပါတယ်ပြီးရင်ဒီမှာ boot system drive ကိုပြောင်းရပါတယ်အဲအတွက်ကိုကျွန်တော်တို့ computer ကို restart လုပ်လိုက်တာနဲ့ F2 ကိုနှိပ်ပါ F2 ကိုနှိပ်လိုက်တာနဲ့ဒီနေရာကိုရောက်ပါတယ်ဒီနေရာကိုရောက်ရင် boot ကိုနှိပ်ပါပြီးရင်တကယ်လို့ကိုက CD သို့မဟုတ် DVD နဲ့ Windows တင်မယ်ဆိုရင် CD-ROM drive ကိုရွေးပါ USB နဲ့တင်မယ်ဆိုရင် removable device ကိုရွေးပါပြီးရင် save exit နဲ့ထွက်ပါပြီးရင် computer ကို restart လုပ်လိုက်ပါပိတ်ပြီးပြန်ဖွင့်တာနဲ့ press any key to boot from CD or DVD ဆိုပြီးမှမြင်တွေ့ရပါတယ် keyboard မှာတစ်ခုနှိပ်ပေးလိုက်ပါဒါဆိုရင် Windows install လုပ်ဖို့စပါပြီပြီးရင် Windows setup ဒီနေရာကိုရောက်ပါတယ် language ကို English United States ကိုရွေးပါပြီးရင်အောက်မှာ next ကိုနှိပ်ပါပြီးရင် install now ကိုနှိပ်ပါပြီးရင်ဒီမှာ upgrade နဲ့ custom ဆိုပြီးရွေးခိုင်းပါတယ်ဘယ်တစ်ခုမဆိုကိုရွေးလို့ရပါတယ်အောက်တစ်ခုရွေးလိုက်ရတယ်အပေါ်တစ်ခုရွေးလိုက်ရတယ်ကျွန်တော် upgrade ကိုရွေးလိုက်ပါမယ်ပြီးရင်ဒီမှာဒီနေရာကိုရောက်ပါတယ်ဒီမှာကတတိထားဖို့လိုပါတယ်ကို Windows တင်မဲ့ hard disk ကိုရွေးပါ format မလုပ်သေးရင်ဒီနေရာမှာလုပ်လို့ရပါတယ်ဒီမှာတစ်ခုတတိထားရမှာကကျွန်တော်တို့ hard disk partition ဘယ်နှခုရှိတော့ကိုတင်မဲ့ Windows hard disk ကဘယ်တစ်ခုလဲဆိုတာကျွန်တော်တို့သိထားဖို့လိုအပ်ပါတယ်အဲ့ဒါကိုမမားအောင်ရွေးပါပြီးရင်ရွေးပြီးပြီဆိုရင် next ကိုနှိပ်ပါနှိပ်လိုက်တာနဲ့ Windows install လုပ်နေပါပြီ9မိနစ်10မိနစ်ကြာတတ်ပါတယ် install ဖြစ်နေတဲ့အချိန် computer 2ခါ3ခါ restart ဖြစ်တတ်ပါတယ်ဒါကစိုးရိမ်စရာမရှိပါဘူး restart ဖြစ်တဲ့အချိန်ဘာမှမနှိပ်ပါနဲ့ဒီနေရာမှာ it is time to enter product key ဆိုတဲ့နေရာရောက်ရင်အောက်မှာ do this later ကိုနှိပ်ပါပြီးရင် setting ကိုရောက်ပါတယ် use express setting ကိုနှိပ်ပါဒီမှာ Microsoft email account ထည့်ခိုင်းပါတယ် Microsoft email ဆိုတာကကျွန်တော်တို့ Hotmail ကိုပြောတာပါ account မရှိရင်ဒီမှာ create new account ဆိုပြီးရှိတယ်လုပ်လို့ရပါတယ်ဒီမှာနှိပ်လိုက်ပါ account လုပ်မယ်ဆိုရင်တော့ဒီမှာနာမည်တွေဖြည့်ရပါတယ်ဒီ form တွေဖြည့်ရပါတယ် account မလုပ်ချင်ဘူးဆိုရင်ဒီအောက်မှာ sign in with a Microsoft account ကိုနှိပ်လိုက်ပါနှိပ်လိုက်တာနဲ့ဒီမှာရောက်မှာပါ next ကိုနှိပ်ပါပြီးရင်ဒီနေရာမှာ password username ထည့်ခိုင်းပါတယ် password username window ပေါ့နော် window ဖွင့်တဲ့အချိန် password တွေပါနဲ့ဖွင့်မယ်ဆိုရင် password ထည့်နိုင်ပါတယ်မထည့်ချင်ဘူးဆိုရင်လည်းဘာမှမထည့်ရရပါတယ် next ကိုနှိပ်လိုက်ပါပြီးရင် hi ဆိုပြီးဒီနေရာကိုရောက်ပါတယ်ကျွန်တော်တို့ window တင်တာပြီးသွားပါပြီအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ Facebook page ကိုလည်း like လုပ်ပေးပါကျွန်တော်ရဲ့ YouTube channel ကိုလည်းလူအသစ်ဆိုရင် subscribe လုပ်ပေးပါ like လုပ်ပေးပါ share လုပ်ပေးပါဆိုပြီးတောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးချမ်းသာပါစေချမ်းသာပါစေ